ก็ได้วิจิตรตอนนี้เนี่ยพี่ว่ามาโหตู่ไจ้เตะปะเนาะเปลี่ยนไจ้เตะพี่ว่าโหซุ่มคว้าเกเรได้แม้กามาเลียกาวนี่ก็ได้คิดฉิดตาปะเนาะเดี๋ยวโหถ้าว่าอย่างนี้กาลีบารูมัสกาลีกว่าฮะ ဒီဇကားလေးမှာပေါ့เนาะကျွန်တော်ကပချီဆွဲဆရာတယောက်ပြီးတော့ကျွန်တော်ကအဲ့လိုမျိုးစီးဝိုင်းလောက်ကတော့မနှစ်သက်ဘူးမနှစ်သက်အဖေတူသားကြပါတော့ကျွန်တော်ဖေရတယ်ကျွန်တော်လည်းပဲပချီဆရာပချီဆွဲတော့သူကရဲဝါသနာပါတယ်စီးဝိုင်းလောက်ကတော့သူကတိတ်ပြီးတော့မကြိုက်ဘူးပေါ့เนาะစီးဝိုင်းပညာရှင်တယောက်ပဲဖြစ်နေဖြစ်စေခြင်းနဲ့ဒါပေမဲ့ကျွန်တော်ကလည်းပချီဆွဲတော့ဝါသနာပါတယ်ဟုတ်အဲ
Pick up! ဒီဆွဲတော့ပဲဝါသနာပါတယ်ပတ်စံမမဲ့ဟိုဒါမျိုးနဲ့မိခင်ကပတ်စံပဲတော့တာဟိုသူစီဝါရေးကိုတွဲပေးမယ်လို့ပြောတာပေါ့ဒါပေမဲ့တာကလည်းလုံးဝလက်မခံဘူးဒီပကြီးပဲဆွဲမယ်အဲ့မှာတာကြိုက်နေတဲ့ကောင်မကြီးပြောသူသွားတွေ့သွားတယ်ပြည့်ပြီးတော့အဲ့ဒီကောင်မလေးကိုသူကပတ်စံပေးပြီးငားပြီးတော့သူတာဟိုစီယုံထိုင်တာပေါ့ချစ်အောင်လို့ပြီးလို့ချင်းတကယ်ချစ်လာပြီဆိုလို့ရှိရင်ကိုကပေါ့အ
ဖြတ်လို့မရဘူးဆိုတဲ့သဘောပေါ့နော်